ပတ်စံမလောက်လို့ဟိုကချီလိုက်ဒီကချီလိုက်နဲ့နောက်ဆုံးအတိုးဆက်ဖို့အတွက်နဲ့တွင်နောက်ထပ်ထက်ချီနေရတဲ့တန်တရားထဲမှာတင်ပိတ်မိနေပြီလားတနေ့လုံးမနားနှမ်းအလုပ်လုပ်နေပေမဲ့ဘာလို့ကိုဘွားကတလက်မမရွေ့သလိုမတိုးတက်သလိုခံစားနေရတာလဲဒါတွေကတင့်မှာအရေးချင်းမရှိလို့မဟုတ်ပါဘူးတင်ပြင်းနေလို့လည်းမဟုတ်ပါဘူးတင့်ရဲ့အုံနောက်ကိုနောက်ွယ်ကနေကျူးကင်နေတဲ့စိတ်ပိုင်းဆိုင်ရာစနစ်ဆိုးတစ်ခုရှိနေပါတယ်အဲ့ဒါကိုစိတ်ပညာရှင်တွေက scarcity trap ရှားပါမှုထောင်ချောက်လို့ခေါ်ကြပါတယ်ဒီထောင်ချောက်ဟာပတ်စံတစ်ခုထဲမှာတင်ဖြစ်တာမဟုတ်ပါဘူးအချိန်မလောက်ငှမှုလူမှုဆက်ဆံရေးမပြည့်စုံမှုနဲ့အစာအာဟာရငတ်မမှုတွေမှာလည်းဒီထောင်ချောက်ကရှိနေပါတယ်သင်အုံနောက်ကငါမှမလောက်ငှဘူးလို့ယုံကြည်လိုက်တဲ့အချိန်မှာသင်ရဲ့အနာဂတ်ကိုမြင်နိုင်တဲ့စွမ်းရည်တွေကတဖြည်းဖြည်းမှေးမှိန်ပျောက်ကွယ်သွားပါတယ်ဒီနေ့မှာတော့ကျွန်တော်တို့ The Human Track ကနေ Scarcity Trap အကြောင်းအသေးစိတ်တင်ပြသွားပါမယ်ကျွန်တော်နဲ့အဆုံးထိလိုက်ကြည့်ပေးပါအောင်ခင်ဗျာရှားပါမှု scarcity ဆိုတာကိုယ့်ရဲ့လိုအပ်ချက်ကကိုယ်မှာရှိတဲ့အရင်းမြစ်ထက်များနေတဲ့အချိန်တွေကိုဆိုလိုတာပါ။တင့်မှာရှိတဲ့အချိန်ငွေကြေးနဲ့စွမ်းရည်တွေကတင်ဖြည့်ရှင်းရမယ့်ပြဿနာတွေထက်နည်းနေပြီလို့ခန်းစားရတဲ့အခါတင့်ဘဝဟာမျှခြေပြတ်သွားပါတော့တယ်။ရှားပါမှုဆိုတာပတ်စံလုံးဝမရှိတာအချိန်လုံးဝမရှိတာကိုဆိုလိုတာမဟုတ်ပါဘူး။တကယ်တော့ဒါဟာတင့်လက်ထဲမှာရှိတဲ့ပမာဏနဲ့မဆိုင်ပါဘူး။ဒါဟာတင့်ရဲ့အမြင် perception နဲ့ပဲတိုက်ရိုက်ဆိုင်ပါတယ်။ဥပမာသင်ပန်းအကောင့်ထဲမှာငွေသိန်းပေါင်းများစွာရှိနေပါအောင်တော့သင်စိတ်ထဲမှာဒါဟာမလောက်ငှဘူးလို့ခံစားလိုက်ရတဲ့ခဏမှတွင်ရှားပါမှုထောင်ချောက်ကသင်ကိုစတင်ဖန်ဆားလိုက်ပြီဖြစ်ပါတယ်။သင်အုံနောက်ကတခုခုလိုအပ်ချက်ရှိနေပြီလို့ယူဆလိုက်တာနဲ့သင်အုံနောက်ဟာ survival mode ထဲကိုအလိုလိုဝင်သွားပါတယ်။ဒီအချိန်မှာအုံနောက်ရဲ့ရှေ့ပိုင်းကအသိဉာဏ်နဲ့ဆုံးဖြတ်ချက်ကြတဲ့အပိုင်း prefrontal cortex ကအလုံးမလုံးတော့ပဲကြောက်စိတ်ကိုထိန်းချုပ်တဲ့အပိုင်းကပဲအဓိကမောင်းနေပါတော့တယ်။ရလကတော့တင့်ရဲ့အနာဂတ်ကိုမျှော်တွေးနိုင်တဲ့အမြင်အာရုံတွေလုံးဝပျောက်ကွယ်သွားတာပါပဲမနှက်ဖြန်အတွက်မစင်စားနိုင်တော့ဘူးလာမယ့်နှစ်အတွက်စီမံကိန်းမချနိုင်တော့ဘူးရှစ်တဲ့ကချင်းချင်းလေးသာမြင်ရတဲ့ tunnel vision ထဲမှာပိတ်မိသွားပြီးဒီနေ့ဒီအချိန်အခုလောလောဆယ်ဖြစ်နေတဲ့ပြဿနာသေးသေးလေးတွေကိုပဲမျက်စိစုံမိတ်ပြီးအသေးအတန်လိုက်ဖြည့်ရှင်းနေမိတော့တာပါပဲတင်ဟာမီးလောင်ရလိုက်ငိမ့်နေရတဲ့မိသက်သမားတစ်ယောက်လိုဖြစ်နေပြီးဘာကြောင့်မီးခဏခဏလောင်နေရသလဲဆိုတဲ့အရင်းမြစ်ကိုရှာဖို့လုံးဝအချိန်မရတော့တာပါပဲဒီရှားပါမှုထောင်ချောက်ကတင်အုံနောက်ကိုဘယ်လောက်ထိဒုက္ခပေးနိုင်တယ်လဲဆိုတာသိပ္ပံနည်းကျသက်သေပြခဲ့တဲ့နာမည်ကြီးလေးလာမှုတစ်ခုရှိပါတယ်အဲ့ဒါကတော့ behavioral economics တွေဖြစ်တဲ့ Sandel Muhanethan နဲ့ Aldous Shaffer တို့ကအိန္ဒိယနိုင်ငံကကြံစိုက်တောင်သူတွေကိုလေ့လာခဲ့တဲ့သုတေသနပါဒီလေသမားတွေဟာတစ်နှစ်မှတစ်ကြိမ်ပဲဝင်ငွေရကြသူတွေပါဒါကြောင့်သူတို့ရဲ့ဘဝမှာအစွန်းနှစ်ဖက်ကိုအမြဲကြုံနေရပါတယ်ပထမတစ်ခုကရိတ်သိမ်းကန်ဒီအချိန်ဒီအချိန်မှာသူတို့လက်ထဲမှာငွေကြေးကအလွန်ရှားပါးနေပါတယ်အကျွေးတွေကလည်းဝိုင်းနေတော့စိတ်ဖိစီးမှုတွေကအထွတ်အထိပ်ရောက်နေတဲ့အချိန်ပေါ့နောက်တစ်ခုကတော့ရိတ်သိမ်းပြီးချိန်တီးနှံတွေရောင်းလိုက်ရလို့ငွေတွေအလုံးရင်းနဲ့လက်ထဲရောက်လာပြီးအကျွေးတွေလည်းဆက်ပြီးသွားပြီဆိုတော့စိတ်လက်ကပေါ်ပေါ်လန်းဆန်းနေတဲ့အချိန်မျိုးပါသုတေသနပညာရှင်တွေကဒီလူတွေကိုပဲအချိန်တစ်ခုခွဲပြီး IQ test စစ်ကြည့်လိုက်တဲ့အခါမယုံနိုင်စရာရလဒ်တစ်ခုထွက်လာပါတယ်ရလဒ်ကဘာလဲဆိုတော့တူညီတဲ့လူတွေဖြစ်ပါလျက်နဲ့ငွေရှားနေတဲ့အချိန်မှာသူတို့ရဲ့ cognitive performance စဉ်းစားတွေးခေါ်နိုင်စွမ်းဟာတိတိတသားကိုကျဆင်းသွားတာပါတချို့အကဲဖြတ်ချက်တွေမှာတော့ IQ အမှတ်10ကျော်လောက်အထိကျဆင်းသွားတယ်လို့ဖော်ပြထားပါတယ်ပြဿနာကသူတို့ရဲ့ IQ မဟုတ်ပါဘူးသူတို့ရဲ့ပင်ကိုယ်ရည်ချင်းလည်းမဟုတ်ပါဘူးတကယ်တော့ရှားပါမှု scarcity ဆိုတဲ့အခြေအနေကသူတို့အုံနောက်ရဲ့စဉ်းစားတွေးခေါ်နိုင်စွမ်း brain bandwidth ကိုနောက်ွယ်ကနေအကုန်ဝါမျိုးပြစ်နေတာပါဒါကြောင့်ပဲရှားပါမှုတွေရောက်နေသူတွေဟာပိုပြီးစိတ်တူလွယ်လာတာအမှားယွင်းပိုများလာတာဖြစ်ပါတယ် Money scarcity အကျွေးတန်တရားရဲ့လှည့်ကွက်ဒီလကုန်ထိသုံးဖို့ပတ်စံမလောက်တော့ဘူးလို့စဉ်းစားမိတဲ့ခဏမှာတင်တင်အောင်နောက်ဟာ survival mode ထဲကိုချက်ချင်းခုန်ဝင်သွားပါတယ်အဲ့ဒီအချိန်မှာရှေ့ရေးအတွက်ရေးကြီးတဲ့အတိုးနှုံဒါမှမဟုတ်ရေရှည်ထိခိုက်မှုတွေကိုတင်အောင်နောက်ကလုံးဝမမြင်တော့ပါဘူး။တင်မျက်စိထဲမှာမြင်နေရတာကအခုလောလောဆယ်လက်ထဲရောက်လာမဲ့ငွေသားတစ်ခုတည်းပါပဲ။အကျိုးဆက်ကတော့အတိုးဆက်ဖို့အတွက်အကျွေးတစ်ကိုထပ်ယူလိုက်ရတာပါပဲ။တင်ဟာရင်နစ်နေလို့ကန်းဆက်ကလူပစ်ပေးတဲ့ကြောက်ခဲကိုအာကိုတကြီးနဲ့လှမ်းဆွဲမိသလိုဖြစ်နေပါတယ်။ရလတ်ကတော့ခဏတာအသက်ရှူချောင်သွားပေမဲ့အဲ့ဒီကြောက်ခဲကပဲတင့်ကိုအကျွေးတန်တရားရဲ့အောက်ခြေအထိပိုပြီးနစ်မြုပ်သွားစေတာပါပဲ။ Time scarcity အလုပ်များများလုပ်တော်လဲဘဝကမတိုးတက်ခြင်း
ချိန်မရှိဘူးလို့အမြဲကြီးနေတတ်ပါသလားအချိန်ရှားပါမှုကတင့်ကိုအရေးကြီးလောက်ရမယ့်ကိစ္စ urgent text နဲ့တကယ်အရေးကြီးတဲ့ကိစ္စ important text ကိုမခွဲခြားနိုင်အောင်မျက်စိပိတ်ပစ်လိုက်ပါတယ်သင်ဟာတကယ်တမ်းဘဝပြောင်းလဲသွားစေမယ့် strategic text ဗျူဟာမြောက်အလုပ်တွေကိုနောက်မှလုပ်မယ်ဆိုပြီးဘေးဖယ်ထားမိပါလိမ့်မယ်အဲ့ဒီအစားတစ်နေ့တာလုံးကိုအရေးမကြီးတဲ့ email ပြန်တာဖုန်းခေါ်တာစတဲ့အသေးအမွှားကိစ္စတွေလိုက်ရှင်းတာနဲ့တင်ကုန်ဆုံးစေမိပါတယ်နေဝင်လို့ကိုပြန်ကြည့်တဲ့အခါတနေ့ကုန်အလုပ်ရှုပ်နေပါလျက်နဲ့ဘာလို့ကိုဘဝကတလက်မရှေ့မတိုးရတာလဲဆိုတဲ့စိတ်ပြတ်မှုနဲ့အတူအချိန်ရှားပါမှုထောင်ချောက်ထဲမှာထက်ကပိတ်မိနေပါတော့တယ် Attention scarcity အာယုံစိုက်မှုခိုးယူခံရခြင်းနဲ့ dopamine ထောင်ချောက်နောက်ဆုံးတစ်ခုကတော့ကျွန်တော်တို့အားလုံးနဲ့အနည်းဆက်ဆုံးဖြစ်တဲ့အာယုံစိုက်မှုရှားပါခြင်း attention scarcity အကြောင်းပါလူအုံနောက်ရဲ့အာယုံစိုက်နေစွမ်းဆိုတာဘဏ်အကောင့်တစ်ခုတည်းကငွေနဲ့တူပါတယ်အကန့်အသတ်နဲ့ပဲရှိတာပါကျောင်းသားတွေကိုစမ်းသပ်ထားတဲ့သုတေသနတစ်ခုမှာဖုန်းထဲက notification တွေခဏဝင်လာအောင်လုပ်ထားလိုက်တဲ့အခါအဲ့ဒီကျောင်းသားတွေရဲ့တွေးခေါ်နိုင်စွမ်းဟာတိတိတသာကိုကျဆင်းသွားပါတယ်ဘာလို့လဲဆိုတော့ notification တစ်ခုဝင်လာတိုင်း phone screen လေးလင်းလာတိုင်းသင်အုံနောက်ကအဲ့ဒီဘက်ကိုတစ်ချက်လှည့်ကြည့်လိုက်ရပါတယ်အဲ့ဒီလိုလှည့်ကြည့်လိုက်တဲ့စက္ကန့်ပိုင်းလေးအတွင်းမှာတင်သင်ပန်းအကောင့်ထဲကအာယုံစိုက်မှုငွေကြေးတွေကိုတစ်စက်ချင်းစီခိုးယူခံလိုက်ရတာပါပဲဒီလိုနဲ့သင်အုံနောက်ထဲမှာ cognitive bandwidth စဉ်းစားတွေးခေါ်နိုင်စွမ်းတွေကုန်ခန်းသွားတဲ့အခါလက်ကျန်ငွေမရှိတော့ဘဲအုံနောက်ဟာခက်ခဲတဲ့အလုပ်တွေကိုမလုပ်ချင်တော့ပါဘူးအဲ့ဒီအချိန်မှာသင်မှာလှုပ်ရှားတွေအပုံလိုက်ရှိနေပေမဲ့လက်က Facebook ဒါမှမဟုတ် TikTok ပေါ်မှာပဲ scroll လုပ်နေမိတာဟာပြင်းလို့မဟုတ်ပါဘူးအကုံသွားတဲ့အုံနောက်ကအလွယ်ဆုံးနဲ့အများဆုံး dopamine ရမယ့်လမ်းကြောင်းကိုပဲအလိုလိုရွေးချယ်လိုက်တာဖြစ်ပါတယ်သင်ဟာအနားယူနေတယ်လို့ထင်နေပေမဲ့တကယ်တော့သင်ရဲ့အဖို့တန်တဲ့အာယုံစိုက်နှံစွမ်းတွေကို social media ပေါ်မှာအလကားဖြုံးတီးဖြစ်နေမိတာပါဒီလိုနဲ့အာယုံစိုက်မှုတွေရှားပါလာတဲ့အခါသင်ရဲ့စိတ်ပိုင်းဆိုင်ရာမျှခြေတွေပါပြတ်ယွင်းလာပြီး validation scarcity ဆိုတဲ့အတိအမှတ်ပြုမှုငတ်မွတ်ခြင်းစီကိုပါကူးစက်သွားပါတော့တယ် validation scarcity အတိအမှတ်ပြုမှုငတ်မွတ်ခြင်းနဲ့မိမိကိုယ်ကိုပျောက်ဆုံးခြင်းငါ့ကိုဘယ်သူမှဂရုမစိုက်ဘူးငါ့ကိုဘယ်သူမှအတိအမှတ်မပြုဘူးလို့ခံစားရတဲ့အခါသင်ဟာချစ်ချင်းမြတ်တာရှားပါမှုထောင်ချောက်ထဲကိုရောက်သွားပါတယ်အဲ့ဒီအခါကိုတန်ဖိုးထားဖို့အတွက်သူတစ်ပါးအကြိုက်ကိုလိုက်လုပ်ပေးတဲ့ people pleaser တယောက်ဖြစ်လာပါတော့တယ်သင်ရဲ့ကိုယ်ပိုင်ချိန်တွေကိုယ်ပိုင်ဆန္ဒတွေကိုစတေးပြီးသူတစ်ပါးရဲ့အတိအမှတ်ပြုမှုကိုအသေးအံလိုက်လံတောင်းခံနေမိတာပါနောက်ဆုံးမှာတော့ကိုယ့်ရဲ့ပျော်ရွှင်မှုကိုသူတစ်ပါးလက်ထဲထည့်ပေးလိုက်တယ်လို့ဖြစ်သွားပြီးသင်ဟာတဖြည်းဖြည်းနဲ့ကိုယ်ပိုင်လက္ခဏာပျောက်ဆုံးနေတဲ့လူတစ်ယောက်ဖြစ်လာပါလိမ့်မယ်ဒါကိုပြန်ချုပ်ကြည့်ရင် scarcity ရှားပါမှုကသင်ကို tunnel vision ထဲမှာပိတ်လောင်ထားပြီး dopamine ကတော့သင်ကို distraction အာယုံပြန့်လွင့်မှုတွေထဲပစ်ချထားပါတယ်ဒါဟာသင်ကိုရှေ့မဆက်နိုင်အောင်ပိတ်ပင်ထားတဲ့အကြီးမားဆုံး cognitive traps သိမြင်မှုဆိုင်ရာထောင်ချောက်များပဲဖြစ်ပါတယ်ဒီထောင်ချောက်တွေရဲ့ကြောက်စရာအကောင်းဆုံးအချက်ကသင်ဟာပြဿနာကိုဖြေရှင်းနေတယ်လို့ကိုယုံကြည်နေပေမဲ့တကယ်တမ်းမှာတော့သင်လွတ်လိုက်တဲ့ဆုံးဖြတ်ချက်တိုင်းဟာထောင်ချောက်ကိုပိုပြီးခိုင်မြဲအောင်ကိုယ်တိုင်လက်စသက်ပေးနေတာပါပဲသင်ဟာလှောင်အိမ်ထဲကနံရံတွေကိုတွန်းထုတ်နေတယ်လို့ထင်နေပေမဲ့တကယ်တော့လှောင်အိမ်တကားကိုကိုယ်တိုင်တောက်ခတ်နေမိတာဖြစ်ပါတယ်ဒါတွေဘာလို့ဖြစ်ရသလဲဆိုရင်သင်အုံနောက်ထဲမှာတကယ်ဖြစ်ပျက်နေတဲ့ biologically ဇီဝကာမဗေဒအရာပြောင်းလဲမှုတွေကြောင့်ပါ tunnel vision အမြင်အာရုံကျဉ်းမြောင်းသွားခြင်းသင်အုံနောက်ကရှားပါမှုကိုခံစားရတဲ့အခါ tunnel vision လို့ခေါ်တဲ့အမြင်အာရုံကျဉ်းမြောင်းမှုတွေကိုရောက်သွားပါတယ်ဒါမှောင်မဲနေတဲ့လှိုင်ကူထဲမှာလက်နှိပ်ဓာတ်မီအလင်းရောင်တစ်ခုကိုပဲအားကိုးနေရသလိုမျိုးပါပဲဓာတ်မီရောင်ကျရောက်တဲ့ဥပမာဒီနေ့ဆက်ရမယ့်အကျွေးအခုပြီးရမယ့်အလုပ်စတဲ့လက်တလောပြဿနာတစ်ခုတည်းကိုပဲအသေးအတန်အာယုံစိုက်မိသွားပြီးဘေးပပတ်လည်မှာရှိနေတဲ့အခြားသောအခွင့်အလမ်းတွေပိုကောင်းတဲ့ရွေးချယ်စရာတွေကိုမျက်စိကွယ်သွားစေတာပါသင်ဟာရေဒီယိုလိုင်းတစ်ခုတည်းကိုပဲဖမ်းနေမိတဲ့အတွက်အခြားလိုင်းတွေမှာလာနေတဲ့သတင်းစကားကောင်းတွေကိုလုံးဝမကြားနိုင်တော့တာနဲ့အတူတူပါပဲဒါကိုကျွန်တော်တို့မြို့ပြလူနေမှုဘဝတွေကဥပမာတစ်ခုနဲ့ထပ်ကြည့်ရအောင်အမေရိကန်လိုနိုင်ငံမျိုးမှာဝင်ငွေနည်းတဲ့အလုပ်သမားတွေကြားမှာ payday loan လို့ခေါ်တဲ့လစာထုတ်ရင်ပြန်ဆက်ရမယ့်အကျွေးတို့လေးတွေယူတတ်ကြပါတယ်ဒီအကျွေးတွေရဲ့အတိုးနှုန်းဟာမယုံနိုင်စရာကောင်းလောက်အောင်မြင့်မားလေးရှိပါတယ်ဒီနေရာမှာမေးစရာရှိတာကဒီလူတွေကအတိုးနှုန်းကြီးမှန်းမသိကြလို့လားမဟုတ်ပါဘူးသူတို့သိပါတယ်ဒါပေမဲ့သူတို့အုံနောက်က scarcity thinking ရှားပါမှုအတွေးခေါ်ထဲမှာပိတ်မိနေတဲ့အတွက်ဒီလကိုအရင်ဖြတ်ကျော်နိုင်ဖို့ပဲအရေးကြီးတယ်ဆိုတဲ့ mindset က
နေရာယူသွားတာပါဒါဟာ tunnel vision ရဲ့ကြောက်စရာကောင်းတဲ့အချက်ပဲရှေ့တဲကမီးလောင်နေတာကိုငြိမ်းဖို့အတွက်နောက်ွယ်မှာပိုကြီးတဲ့မီးတောက်တွေဖြစ်လာမဲ့ရေရှည်ပေးဆက်ရမှု long term cost တွေကိုအုံနောက်ကလုံးဝမျက်ကွယ်ပြုပစ်လိုက်တာပါလက်တလောပြဿနာကနေလွတ်မြောက်ဖို့အတွက်နောက်ခါလာမဲ့ဒုက္ခတွေကိုအတိုးနဲ့ဝယ်လိုက်သလိုဖြစ်နေတာပါပဲ stress driven decisions စိတ်ဖိစီးမှုကချုပ်ကင်သောဆုံးဖြတ်ချက်များအဲ့ဒီအချိန်မှာဆုံးဖြတ်ချက်တွေကိုသင်ရဲ့အသိဉာဏ် logical brain ကချမှတ်တာမဟုတ်တော့ပါဘူးကျွန်တော်ရှေ့မှာပြောခဲ့သလိုသင်အုံနောက်ရဲ့ဆုံးဖြတ်ချက်ချတဲ့အပိုင်း prefrontal cortex ဟာအလုံးမလုံးတော့ပဲစိတ်ဖိစီးမှုနဲ့ကြောက်စိတ်ကိုထိန်းချုပ်တဲ့ amygdala ကပဲအဓိကမောင်းနေပါတော့တယ်ကြောက်စိတ်ကြောင့်ချမှတ်မိတဲ့ဆုံးဖြတ်ချက်တိုင်းဟာရေတိုမှာပြည်လဲသလိုရှိပေမဲ့ရေရှည်မှာတော့တင့်ကိုပို့ပြီးနှိမ့်မွန်းစေပါတယ်ဒါဟာအနာပေါက်တဲ့နေရာကိုရားလို့ကုတ်လိုက်သလိုပါပဲကုတ်လိုက်တဲ့တခဏမှာနေလို့ကောင်းသွားပေမဲ့နောက်တော့အနာကပိုရင်းပြီးပိုဆိုးလာတာမျိုးပါ cognitive bandwidth စဉ်းစားတွေးခေါ်နိုင်စွမ်းကုန်ခန်းခြင်းကျွန်တော်တို့ရဲ့အုံနောက်မှာတနေ့တာအတွက်စဉ်းစားတွေးခေါ်နိုင်စွမ်း cognitive bandwidth ဆိုတာအကန့်အသတ်နဲ့ပဲရှိပါတယ်ဒါဟာကွန်ပျူတာတစ်လုံးမှာရှိတဲ့ RAM ယာယီမှတ်ဉာဏ်နဲ့အလားသဏ္ဍာန်တူပါတယ်ကွန်ပျူတာတစ်လုံးမှာ background ကနေ program များကြီးဖွင့်ထားရင်ရှေ့မှာလှုပ်နေတဲ့ software အတွက်အသုံးပြုဖို့ RAM နေရာ space မကျန်တော့ပဲဆက်ဟန်းသွားတတ်ပါတယ်အဲ့ဒီလိုပါပဲငွေကြေးကျပ်တဲမှုအချိန်မလောက်မှုစတဲ့ရှားပါမှုပြဿနာတွေကအဲ့ဒီစဉ်းစားတွေးခေါ်နိုင်စွမ်း bandwidth တွေကိုအနောက်ကနေတိတ်တဆိတ်ဝါမျိုးပြစ်လိုက်တဲ့အခါရှေ့ရေးအတွက်စီမံကိန်းချဖို့ viewer ခင်းဖို့ဒါမှမဟုတ်ကိုထိန်းချုပ်ဖို့ self control အတွက်နေရာ space လုံးဝမကျန်တော့ပါဘူး။အုံနောက်က background မှာစိုးရိမ်ပူပန်မှုတွေကိုဖြည့်ရှင်းနေရလို့အားကုန်နေတဲ့အတွက်ကြောင့်ပဲရှားပါမှုထောင်ချောက်တဲ့ရောက်နေသူတွေဟာပိုပြီးစိတ်တူလွယ်လာတာအစားအသောက်မစင်ကြင်နိုင်တော့တာနဲ့ဆုံးဖြတ်ချက်အမှားယွင်းပိုများလာတာဖြစ်ပါတယ်။ဒါကြောင့်တင့်ဘဝတွေကိုရှားပါမှုဆိုတဲ့ mindset ဝင်လာတဲ့အခါ viewer မြောက်ဆုံးဖြတ်နိုင်စွမ်း strategy တွေကထွက်သွားတတ်ပါတယ်။တင်ဟာ viewer မရှိတဲ့စစ်တီတယောက်လိုရှေ့တဲကရန်သူကိုပဲရန်တမ်းခုခံရင်တဖြည်းဖြည်းနဲ့အာရင်ကုန်ခန်းလဲပြိုသွားရပါတော့တယ်။ဒီအချက်ကိုပုံမြင်သွားအောင်အမေရိကန်ကဈေးဝယ်စင်တာတစ်ခုမှလုပ်ခဲ့တဲ့စမ်းသပ်မှုကိုကြည့်ရအောင်။သုတေသနပညာရှင်တွေကလူတွေကိုမေးခွန်းတစ်ခုမေးပါတယ်။တင့်ကားပြတ်သွားလို့ပြင်ကဒေါ်လာ1500ကုန်မယ်ဆိုရင်ဘယ်လိုလုပ်မလဲ။တကယ်တော့ဒါဟာငွေကြေးကျပ်တဲ့သူတွေအတွက်အရန်ကြီးမားတဲ့စိတ်ဖိစီးမှုပါ။အဲ့ဒီလိုငွေဘယ်လိုရှာရမလဲလို့စဉ်းစားခိုင်းနေတော့မှပဲသူတို့ကို IQ test တစ်ခုဖြေခိုင်းလိုက်ပါတယ်။ရလဒ်ကအံ့ဩစရာပါ။ချမ်းသာတဲ့သူတွေအတွက်ဘာမှမဖြစ်ပေမဲ့ငွေကြေးမပြည့်စုံသူတွေမှာတော့ဒီဒေါ်လာ1500ဆိုတဲ့စိုးရိမ်စိတ်ကအုံနောက်ထဲမှာနေရာအပြည့်ယူသွားတာကြောင့် IQ test မှာအလွန်ညံ့ဖျင်းစွာဖြေဆိုခဲ့ကြပါတယ်။ဒါကိုစစ်ပညာရှင်တွေက mental bandwidth tax လို့ခေါ်ပါတယ်။ရှားပါမှုဟာသင်စီကပတ်စံကိုယ်တွေမဟုတ်ပဲကောင်းမွန်တဲ့ဆုံးဖြတ်ချက်ချနိုင်ဖို့လိုအပ်တဲ့အာယုံစိုက်နိုင်စွမ်းကိုပါခိုးယူသွားတာပါ။သင်အုံနောက်ထဲမှာရှင်သန်ဖို့အတွက်ပဲနေရာအပြည့်ယူထားရတဲ့အခါတိုးတက်ဖို့စဉ်းစားဖို့နေရာလုံးဝမကျန်တော့တာပါပဲ။သင်ပါကြောင့်ရုံးမထွက်နိုင်ရတာလေ။ The Infinite Loop လူအများစုကဒါကိုကန်ဆိုးတာလို့ပဲထင်တတ်ကြပါတယ်။ဒါပေမဲ့တကယ်တော့ဒါဟာသင်ကိုယ်တိုင်မသိလိုက်ပဲလဲပတ်နေတဲ့သင်မင်းတမန်တန်တရားတစ်ခုပါ။ဒီတန်တရားကအစပိုင်းမှာငွေဖြစ်ဖြစ်အချိန်ဖြစ်ဖြစ်တစ်ခုခုမလောက်ငတာကနေစပါတယ်။အဲ့ဒီအခါစိတ်ဖိစီးမှုတွေလုံးရင်းနဲ့ဝင်လာပြီးရှေ့ရေးကိုမမြင်နိုင်တော့ပါဘူး။ရှေ့ကိုမစဉ်းစားနိုင်တော့တဲ့အတွက်လက်တလောပြဿနာပြည်လည်ဖို့ပဲရွေးချယ်လိုက်ပါတယ်။အဲ့ဒီခဏတာဖြည့်ရှင်းချက်ကနောက်ွယ်မှာအစိတ်တောက်တွေပြဿနာအသစ်တွေပါလာပါတယ်။အဲ့ဒီပြဿနာအသစ်တွေကြောင့်သင်စီမှာရှိတဲ့အရင်းမြစ်တွေပိုကုန်ခန်းသွားပြီးအရင်ကထက်ပိုဆိုးတဲ့ရှားပါမှုထောင်ချောက်ထဲကိုပိုနက်နက်ရှိုင်းရှိုင်းပြန်ကျသွားပါတော့တယ်။ဒီတန်တရားရဲ့အစိုးဆုံးအပိုင်းကသင်ဟာစူးစမ်းလေလေပိုနစ်လေလေဖြစ်နေတာပါ။သင်လော်ခတ်နေတဲ့လှေကပေါက်နေရင်သင်ဘလောက်ပဲအားကုန်သုံးပြီးလှော်နေပါစေရေထဲကိုပဲနှိမ့်မြုပ်သွားမှာပါ။ရှားပါမှုထောင်ချောက်ကနေဘလို့ရုံထွက်မလဲ။ The Escape Plan ဒီတန်တရားကိုဖျက်တောက်ဖို့ဆိုတာခွန်အားကြီးကြီးမားမားသုံးရတာထက် viewer ကောင်းကောင်းသုံးဖို့ပဲလိုပါတယ်။တင်ဘဝကိုအစ်စ်ကနေပြန်စနိုင်ဖို့ဒီအဆင့်၄ဆင့်ကိုအာရုံစိုက်ကြည့်ပါ။အဆင့်၁ဆုံးဖြတ်ချက်တိုင်းကိုသတိကပ်ပါ awareness reset တခုခုဆုံးဖြတ်တော့မယ်ဆိုတိုင်းကိုဒီမေးခွန်းလေးအမြဲမေးကြည့်ပါ။ငါအခုလုပ်နေတာကပြဿနာကိုလက်တလောဖြေရှင်းဖို့လုပ်နေတာလားဒါမှမဟုတ်ငါကိုယ်တိုင်ရွေးချယ်လိုက်တာလားရှားပါမှုကတင့်ကိုအမြဲတမ်းအရင်စလိုဆုံးဖြတ်ခိုင်းပါလိမ့်မယ်။အဲ့ဒီအချိန်မှာ
9 စက္ကန့်လောက်ခိတ္တရပ်ပြီးသတိကပ်လိုက်တာကပဲတင့်ကိုရစ်ပတ်မဲ့ထောင်ချောက်ကိုစတင်ဖျက်ဆီးလိုက်တာပါပဲအဆင့်2တင့်အတွက်လုံလောက်မှုပမာဏကိုအတိအကျသတ်မှတ်ပါ define your enough မလောက်ဘူးဆိုတဲ့ခံစားချက်ကအဆုံးမရှိတဲ့မှောင်အတိတွင်းကြီးလိုပါပဲဒါကြောင့်တင့်အတွက်တကယ်လိုအပ်တဲ့အတိုင်းအတာကိုအတိအကျသတ်မှတ်လိုက်ပါဥပမာငွေကြေးဆိုရင်ဘဝရည်တည်ဖို့တကယ်လိုအပ်တဲ့ကိန်းဂဏန်းကိုချရေးပါအတိအကျသိလိုက်တာနဲ့စိုးရင်စိတ်ကချက်ချင်းရော့ကျသွားပါလိမ့်မယ်နေထိုင်မှု lifestyle မှာဆိုရင်လည်းသူများတွေနဲ့လိုက်ရှင်နေမဲ့အစားကိုယ့်အတွက်ဘလို့နေထိုင်မှုပုံစံကတကယ်ကျင့်တတ်ဖို့ကောင်းလဲဆိုတာကိုပဲသတ်မှတ်ပါအဆင့်3စိတ်အသက်ရှူပေါက် margin တိဆောက်ပါဒါဟာအရေးကြီးဆုံးအဆင့်ပါသင်အုံနောက်ကိုအသက်ရှူပေါက် room to breathe ပေးရပါမယ် time margin သင်ရဲ့ calendar ဒါမှမဟုတ်ဖုန်းထဲမှာ strategic thinking 30 minutes ဆိုပြီးအချိန်ဇယားတစ်ခုတည်တံ့တည်ထားပါအဲ့ဒီအချိန်မှာဘာဖုန်းမှမကင်ပဲဘာအလုပ်မှမလုပ်ပဲစဉ်းစားဖို့အတွက်ပဲသုံးပါ money buffer လစာဝင်တဲ့နေ့မှာပဲဝင်ငွေရဲ့9%ကိုချက်ချင်းခွဲထုတ်ပြီးလုံးဝမထိရမယ့်အကောင့်တစ်ခုတည်းကိုထည့်လိုက်ပါဒါဟာငွေပမာဏထက်တင့်စိတ်ကိုလုံခြုံမှုပေးဖို့အတွက်ပါအဆင့်4ပေါ်ကျွယ်ဝမှု view ဟာစီကိုပြောင်းလဲပါ shift to abundance strategy ဒါအကောင်းမြင်ဝါဒတသက်မဟုတ်ပါဘူးမျက်စိမိတ်ပြီးအစဉ်ပြေသွားမှာပါလို့တွေးနေတာလည်းမဟုတ်ပါဘူးဒါ view ဟာမြောက်စဉ်းစားတွေးခေါ်မှုပါငါမှဘာတွေမရှိတာလဲဆိုတဲ့အလိုမကျမှုကနေငါမှရှိတာတွေနဲ့ဘလို့ရှေ့ဆက်မလဲဆိုတဲ့အမြင်ကိုပြောင်းလဲလိုက်တာဖြစ်ပါတယ်တင့်ရဲ့တကယ်ရည်မှန်းချက်ကပိုပြီးအလုပ်ကြိုးစားဖို့မဟုတ်ပါဘူးတင့်ရဲ့ရည်မှန်းချက်ကပိုပြီးရှင်းရှင်းလင်းလင်းမြင်နိုင်ဖို့ပဲဖြစ်ပါတယ်ရှားပါမှုဆိုတဲ့အရာကတင့်နောက်ွယ်ကနေကြိုးကင်နေတာကိုအခုပဲရပ်တန့်လိုက်ပါတင့်ဘဝရဲ့ဇာညွှန်းကိုတင်ကိုယ်တိုင်ပဲပြန်ရေးပါဒါပေမဲ့ရှားပါမှုကတင့်အုံနောက်ကို survival mode ထဲပြစ်ချလိုက်တာမှန်ပေမဲ့စိတ်ဖိစီးမှုတွေမရှိတဲ့အချိန်တွေမှာတော့ကျွန်တော်တို့ရဲ့ငွေကြေးဆိုင်ရာဆုံးဖြတ်ချက်တွေဟာအမြဲတမ်းယုတ်တိတန်လေးမရှိကြပါဘူး logical မဖြစ်ကြပါဘူးဘာကြောင့်လဲအဲ့ဒီမေးခွန်းကိုဖြေထားတဲ့စာအုပ်တစ်အုပ်ရှိပါတယ်စာရေးဆရာ Morgan Housel ရေးတဲ့ကမ္ဘာကျော် The Psychology of Money စာအုပ်ပါအဲ့ဒီအကြောင်းကိုကမ္ဘာကျော်စာအုပ်အနှစ်ချုပ်တွေကိုစဉ်ဆက်မပြတ်တင်ဆက်ပေးနေတဲ့ Growth Digest YouTube Channel မှာလူတွေဘာကြောင့်ငွေနဲ့ပတ်သက်လာရင်မျှော်လင့်ထားသလိုမဆောင်ရွက်နိုင်ကြသလဲဆိုတာကိုအသေးစိတ်ဆက်လက်ဆွေးနွေးသွားပါမယ်ဒါကြောင့်ပိုပြီးအပင်ပန်းခံစူးစမ်းတာထက်ပိုပြီးမှန်ကန်တဲ့ view ဟာ strategy နဲ့ဘဝကိုတိစောက်ခြင်းနဲ့ဆိုရင်တော့အောက်ကပင် comment မှာပေးထားတဲ့ link ကနေတဆင့် channel ကို subscribe လုပ်ပြီး notification ခေါင်းလောင်းလေးနှိပ်ပေးထားပါအောင်ခင်ဗျာနောက်တစ်ပတ်ဗီဒီယိုမှာပြန်ဆုံကြအောင်